မမီနဲ့မမနီနီအရင်အရင်ကိုအားကြရပေါ့နော်နှစ်ယောက်စလုံးကတော့လှရတယ်ဒါပေမဲ့မတူတဲ့လှရပေါ့နော်မမမီမီကကြာချစ်စရာကောင်းတယ်မမနီနီကကြာကြော့ရှင်းတဲ့အလှမျိုးနဲ့ပေါ့နော်အဲကြောင့်တကယ်သူတို့နှစ်ယောက်ပို့ဆိုလို့ရှိရင်လေအရင်ချစ်တယ်ရှင့်မမနီနီကလည်းအခု international မှာသွားပြန်ရမှာဆိုတော့လေမမနီနီလည်းအကောင်းဆုံးကြိုးစားနေရှင့်မမနီနီကိုလည်း fighting ပါMiss Grand ဆိုတာလည်းလူတိုင်းလူတိုင်းမသိတာမဟုတ်ဘူးလောကအာ international တိုးရမယ်ပွဲပေါ့နော်ပြီးတော့လည်းမျိုးသမီးတွေရဲ့စစ်မှန်တဲ့ခွန်အားတွေစစ်မှန်တဲ့အလှပတွေပေါ့နော် Miss တယောက်အနေနဲ့ကိုစားပြုပြီးချပြကြလို့ဖြစ်ပါတယ်ဒီပြိုင်ပွဲဝင်ပြိုင်ခဲ့တာကတော့အဓိကအနေနဲ့ညီမအိမ်မက်ပေါ့နော်ညီမ10နှစ်17နှစ်အဲ့ရွယ်လောက်ထဲကညီမဒီလိုမျိုး Miss တယောက်ဖြစ်ချင်ခဲ့တယ် Miss ဖြစ်ခဲ့မယ်ဆိုလို့ရှိရင် social media တွေကိုညီမပေါ့နော်တုံးချပြီးညီမဘယ်လိုပြောမလဲညီမရှေ့မှာပြောခဲ့တဲ့အတိုင်းပဲကလေးရဲ့ပညာရေးကိုညီမတက်နိုင်သလားအနေနဲ့ထောက်ပံ့ပေးခြင်းနဲ့ပေါ့နော်အခုချိန်မှာပြင်ဆင်မှုနဲ့ပတ်သက်ရင်တော့ကျင်းတဲ့အားရမှုတော့မရှိသေးဘူးရှင်ကြိုးတော့ကြိုးစားနေရဲဒါပေမဲ့ဒီထက်ပိုပြီးတော့ကိုကဒါ crown ရခဲ့မယ်ဆိုလို့ရှင်မြန်မာနိုင်ငံကို promote လုပ်ပေးမယ်သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်လိုပြောမလဲအားလုံးထက်ပိုပြီးတော့ကောင်းတဲ့ပိုပြီးတော့အရေးသွေးပြည့်မီရဲ့ miss ရောက်ဖြစ်အောင်တော့ကြိုးစားရအောင်ပဲရှင်ဒီစနေရီကတော့အများကြီးရှိအောင်ပေါ့ခုနပြောလို့ e-skill တွေရောအကုန်လုံးကတော့အဖက်ဖက်ကနေတော့ပြင်ဆင်ထားပါတယ်ကိုယ့်ကိုယ်ကျင့်တမှုကတော့50ရာခိုင်နှုန်းပေါ့နော်စိတ်ကူတော့ပြင်ဆင်ရပါဘူးမမမီမီနဲ့မမနီနီအရန်ကိုအားကြရဲပေါ့နော်မမမီမီဆိုလို့ရှင်လည်းအပြင်မှာအရန်ဖော်ယူရဲမြန်မာလေးတယောက်လိုပဲဆက်ဆံမိရဲပေါ့နော်နှစ်ယောက်မှကြတော့လေဘယ်လိုပြောမလဲနှစ်ယောက်စလုံးကတော့လှရဲဒါပေမဲ့မတူတဲ့လှရဲပေါ့နော်မမမီမီကကြတော့ချစ်စရာကောင်းတယ်မမနီနီကကြတော့ကြော့ရှင်းတဲ့အလှမျိုးနဲ့ပေါ့နော်အဲ့တော့တကယ်သူတို့နှစ်ယောက်ပို့ဆိုလို့ရှိရင်လေအရန်ချစ်တယ်ရှင့်အားလဲအားပေးရရှင့်မမနီနီကလည်းအခု international မှာသွားပြန်ရမှာဆိုတော့လေမမနီနီလည်းအကောင်းဆုံးကြိုးစားနေရရှင့်မမနီနီကိုလည်း fighting ပါဟုတ်ဒီဟိုမမနီနီရဲ့မမနီရဲ့ပေါ့နော်ကိုအားထားရဲ့ list တယောက်ဆိုရင်တော့သူတို့ရဲ့ကြိုးစားမှုတွေကိုတကယ်မြင်ရတယ်ပြီးတော့ဟိုမမနီနီလည်းအခုကွဲမှာသွားပြန်ရအကောင်းဆုံးလုပ်နိုင်ကိုစတောက်ရပါတယ်မမအနေနဲ့ကတော့ဘာပြောမလဲမမမီမီတို့မမနီနီတို့ဆိုတာလည်းရင်းနှီးနေတဲ့လူတွေဆိုတော့လေမှားတာရှိလို့ရှိရင်လည်းညီမကိုဆုံးမတွန်ကြားပြီးတင်ကြားပြီးရယ်ပေါ့နော်အဲ့ဒါကြောင့်မလို့ညီမအနေနဲ့ဘာလို့ပြောမလဲမမနီနီတို့မမနီနီတို့ဆီကတော့ကောင်းတဲ့အရာတွေအကုန်လုံးတော့အတူယူရမှာပေါ့နော်သူရဲ့စိတ်ထားလေးတွေပေါ့နော်စိတ်ထားလေးတွေအာပြီးတော့သူတို့ miss တယောက်အနေနဲ့ဘလူတွေနေထိုင်မှုကစအကုန်လုံးသူတို့ဆီရပဲအလုံးတိကျတဲ့အတိုင်း miss ground ညီမပွဲရတယ်နှစ်တိုင်းပေါက်တယ်ဆိုတော့လေအရေးချင်းပြည့်မီရဲ့ grand တွေကိုထုတ်ဖော်ပေးရဲ့ဘယ်လိုပြောမလဲ international ပြိုင်မှုအတွက်အရေးသွေးပြည့်မီရဲ့သူတွေပေါ့နော်အဲဒါကြောင့် ကိုကိုရိုင်းကလည်းဖြစ်ချင်တာပေါ့မမနီနီလိုတော့ဟုတ် international တွေတုံးနိုင်တဲ့ miss တယောက်ဖြစ်အောင်လည်းကြိုးစားသွားမှာပါပြီးတော့ဒီဘွဲမှာအခုကအတွေ့အကြုံပြီးတော့ကိုအခုအသက်က14နှစ်ရှင်14နှစ်နဲ့ဒီဘွဲကိုဝင်ကြိုင်းတာပေါ့အတွေ့အကြုံတွေဘွဲအတွေ့အကြုံတွေဒီဘွဲမှာဘလူရီဖြစ်ဘလူရီရှိတယ်ဆိုတာကိုလာလေ့လာပြီးတော့ဒီ Miss International အထိထုတ်ပေါက်ကမှာပါစိန်နန်းတော်ကစင်မြန်းလေးရဲ့လက်ဝင်နာတွေကပေါ့ပြည်သက်တွေတည်ရတဲ့အတိုင်းပဲပေါ့နော်ဒီအရန်ကို quality လည်းကောင်းတယ်ပြီးတော့ဒီရဲ့သူရဲ့ပုံစံလေးတွေပေါ့နော်ဒီကြောက်စင်တဲ့ပုံစံလေးတွေရာစားအခွင့်လေးရာစားလုံးဝတော့မိုက်ပါတယ်စိန်နန်းဟုတ်ကဲ့စိတ်နှံတော်ဆိုတဲ့အတိုင်းအားလုံးသိကြတဲ့အတိုင်းပေါ့နော်စိတ်နှံတော်ဆိုတာအကောင်းဆုံးအရေးသွေးတွေပဲထုတ်ထားပြီးတော့ထုတ်တဲ့ဒီဇိုင်းလေးတွေကလည်းအရန်ခင်မီပြီးတော့အရေးသွေးပြည့်မီရဲ့ရှင့်ဒီနေ့နဂတ်ကလေးဆိုလို့ရှိရင်စိတ်နှံတော်ကဆင်ရင်ပေးထားပါရှင့်အရန်ရဲ့ကြိုက်တဲ့ရှင့်တကယ်ပြောပြမတတ်အောင်ကြိုက်ပါရှင့် Crown တွေ့ပြီးပြီအရန်လှရဲ Crown ရဲ့တမိုးကလည်းအကောင်းဆုံးသိကြတဲ့အတိုင်းပဲပေါ့နော်ဒါပေမဲ့ရရတဲ့သူကတော့တကယ်ကိုအရေးချင်းပြည့်မီပြီးတော့မြန်မာနိုင်ငံကို international မှာ promote လုပ်ပေးနိုင်မဲ့သူအားသာနဲ့ဘယ်လိုပြောမလဲဒီ Miss Grand မြန်မာဖြစ်မှာပေါ့နော်စိတ်နှံတော်ရဲ့ crown လေးတွေကကြောက်သေးရစီသားလေးရာဆောက်ပါတော့အရန်ပါနော်အရန်တိတ်တက်ရှင်တဲ့ဟုတ်ကဲ့အမားပါလာရှိလို့ရှင်လဲညီမကိုခွင့်ထုတ်ပေးပါပေါ့နော်ညီမနဲ့အတူအခြားပြိုင်ပွဲဝင်တွေအခြားအခွဲဝင်တွေကိုလည်းအားပေးပေးပါလို့ညီမအနေနဲ့အမားပါလာရှိလို့ရှင်လဲအဲ့အမားတွေကိုတော့မဖြစ်အောင်လို့ပေါ့နော်ကောင်းတဲ့ကောင်းအောင်ပူချိုးစားသွားပါမယ်လို့ဖိုင်နယ်ကြလို့ရှင့်အားလုံးပဲပြပါမယ်ရှင့်ဟုတ် Miss Grand တိုင်းတော်ကိုလည်းအားပေးကြပါလို့ညီမအကောင်းဆုံးကြိုးစားရပြည့်သက်တီကိုပေါ့နော်မတူရဲ့ performance အနေနဲ့ခြားပြဖို့ကြိုးစားနေပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင့်